ရန်ကုန်ကနေရှမ်းပြည်နယ်ကျိုင်းတို့မြို့ကိုရောက်ရှိနေတဲ့သတင်းတောင်နှစ်ဦးကကိုအပူချိန်က69ဒီဂရီဖာရန်ဟိုက်ရှိပြီးတော့အနံ့အသက်မရရှိတဲ့အတွက်ကြောင့်ကျိုင်းတုံစစ်ရုံကိုရောက်ရှိလာပါတယ်။သူတို့နှစ်ဦးကဩဂတ်စ်လ29ရက်နေ့မှာမြန်မာအမျိုးသား၄ချောင်းလိုင်းနဲ့ရောက်ရှိလာကြတာဖြစ်ပြီးတော့တဦးကတော့စမ်းချောင်းမြို့နယ်မှာနေထိုင်ကကျန်တဲ့တဦးကတော့အင်းစိန်မြို့နယ်မှာနေထိုင်ကြတဲ့သူတွေဖြစ်ပါတယ်။သူတို့ရဲ့အခြေအနေနဲ့ပတ်သက်ပြီးတော့ကျိုင်းတုံမြို့စစ်ရုံကဒေါက်တာဘာဆိုးသက်ကိုဆက်သွယ်ပြီးတော့မေးမြန်းတဲ့အခါမှာတော့သူတို့နှစ်ဦးရဲ့အားကောင်းနှာခေါင်းတိုးပတ်နမူနာတွေကိုဒီနေ့လေရင်နဲ့ပြေပို့ထားပြီးတော့အဖြေကတော့2ရက်3ရက်စောင့်ရမယ်လို့ပြောပါတယ်။COVID-19 ယောဂါကူးစက်ခံရသူတွေမှာတွေ့ရတဲ့ယောဂါလက္ခဏာတွေကတော့ဖျားခြင်း၊ချောင်ဆိုးခြင်း၊မောခြင်း၊လေကြောင်းနာခြင်း၊နှာခေါင်းပိတ်ခြင်း၊နှာခြေနှာဆေးခြင်းတွေအပြင်ကိုယ်ရည်လက်တွေကိုက်ခဲတာ၊ခေါင်းကိုက်တာ၊လေကြောင်းနာတာနဲ့အနက်ဒါမှမဟုတ်အရသာအာယုံမရရှိတော့တာမျိုးတွေဖြစ်နိုင်တယ်လို့ကျန်းမာရေးတာဝန်ရှိသူတွေကပြောပါတယ်။ကျိုင်းတုံမြို့မှာဈေးကြီးနဲ့အခါဈေးကိုလည်းစက်တင်ဘာလ2ရက်နေ့ကနေ4ရက်နေ့ထိယာယီပိတ်ထားပြီးတော့တန်တရားလူနာတွေရဲ့စစ်စစ်ချက်အဖြေတွေရရှိပြီးမှသာဈေးကိုပြန်လည်ပြီးတော့ဖွင့်လှစ်နိုင်ရေးအတွက်ကိုညှိနှိုင်းဆောင်ရွက်မယ်လို့စီမင်းသားရထုတ်ပြန်ချက်မှာဖော်ပြပါရှိပါတယ်ရှင်။